Hello, alo mai mingla ba. Welcome back to my channel. Littlesupugaming ma pyan chu so lai par. Today pya ma bi mae chang ya le ka ro naw la mae update atit ma follow feature re ba la ma le so ra o phwa pya bi lai par. Naw pi ro October 9 ya ni ma atit thwa shi la ro mae naw la mae premium creator ma blue skin ni ba ma le so ra o le di video ye a song na le ma phwa pya bi lai par. အခုဆိုရင်တော့ Pubg Mobile ကအသစ်အသစ်တွေကိုထွက်ရှိထားပြီးပဲဖြစ်ပါတယ်။ New Flora Mode တို့ Calm Mode တို့ Godzilla Mode ကလည်းအခု update မှာထွက်ရှိထားပါတယ်။နောက်ပြီးတော့ Fikandi Mode အသစ်တွေရဲ့ Zombie Mode အသစ်တွေကလည်းနောက် update မှာပါလာတော့မှာပဲဖြစ်ပါတယ်။ပြီးရင်တော့ Ruin Power Mode ကလည်းနောက်ထပ် update 1.7 မှာပြန်ပြီးတော့ပါလာမှာပဲဖြစ်ပါတယ်။ဒါပေမဲ့အသစ်လာမယ့်ရက်အတိအကျကိုတော့မဖော်ပြသေးပါဘူး leak တွေကတော့အများအပြားထွက်ရှိနေပြီပဲဖြစ်ပါတယ်ဒါကြောင့်မို့အခု video ထဲမှာ leak တွေထွက်ရှိထားတဲ့အထက်က feature အသစ်တွေအကြောင်းကိုဖော်ပြပေးလိုက်ပါတယ်နောက်ဆိုရင်တော့ video လေးကိုတူတူကြည့်လိုက်ရအောင်နော်ဟုတ်ကဲ့ပထမဆုံးတစ်ခုကတော့ picky bell လို့ခေါ်တဲ့ feature အသစ်ပါဒီ feature ကဘယ်လိုလုပ်လို့လဲဆိုရင်ကိုယ်တကယ်ချင်းကနော့သွားတယ် enemy ကလည်းလာနေပြီးကုချိန်မရတော့ဘူးဆိုရင်ကိုယ့်ရဲ့နော့နေတဲ့တကယ်ချင်းကိုကိုကဒီ feature picky bell ဆိုတဲ့ feature အသစ်နဲ့ကြောပေါ်မှာတင်ပြီးတော့ခေါ်သွားလို့ရမယ် feature အသစ်ပါတော်တော်ဟိုမိုက်တဲ့ feature ပါဒီ feature ကအရင်တော့ငယ်ရေပေါ့နော် leak တည်းထွက်ရှိထားပါတယ်ဒါပေမဲ့ဒီ feature ကိုအခုလာမဲ့ update အသစ်မှာတွေ့မြင်ရတော့မှာပဲဖြစ်ပါတယ်လောလောပြောရရင်တော့ဒီ picky bug ဆိုတဲ့ feature ကကိုယ်တကယ်ချင်းကိုကိုကကြောပေါ်မှာတင်ပြီးတော့ခေါ်သွားလို့ရမယ်အဲ feature အသစ်ပေါ့နော်တော်တော်ဟိုလန့်နဲ့အသစ်လို့ပြောလို့ရပါတယ်ဒါဆိုရင်တော့ကိုယ်တကယ်ချင်းကိုဆုံးရှုံးစရာမလိုတော့ဘူးပေါ့နော် enemy လာနေလဲသူ့ကိုခြီးပြီးတော့တနည်းအားလုံခြုံတဲ့နေရာကိုပြေးသွားလိုက်အောင်ပါပဲဟုတ်ကဲ့နောက်တစ်ခုကတော့ new jammer pack ပါဒီ jammer pack ကဘယ်လိုအလုပ်လုပ်လဲဆိုရင်ဇုံရဲ့ damage ကနေကာဝယ်ပေးမှာပဲဖြစ်ပါတယ်ကာဝယ်ပေးမဲ့အချိန်ရောအတိအကျမသိရသေးပါဘူး30စက္ကန့်ဖြစ်မလား10မိနစ်ဖြစ်မလား2မိနစ်ဖြစ်မလားကတော့အတိအကျထွက်ရှိသေးပါဘူးဒါပေမဲ့ဒီ pack ရှိနေရဆိုရင်တော့ဇုံရဲ့ damage ကနေကာဝယ်ပေးမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ဒီ pack ရှိနေရင်ဒီလက်ဇုံတွေမှာတော်တော်အသုံးဝင်မှာပေါ့နော်ဒီလက်ဇုံရောက်နေမယ် enemy ရဲ့ဇုံထဲမှာရှိနေမယ်ဆိုရင် enemy တစ်စက္ကန့်ကိုတယောက်တည်းဆိုရင်လေဒီ zone အပြင်နေဝိုက်ပြီးတော့ enemy တစ်စက္ကန့်ကိုဒီအနောက်ကနေတားလေးဝိုက်လိုက်ရုံပဲပေါ့နော်ဟုတ်ကဲ့နောက်တစ်ခုကတော့ self revive ပါ self revive ကတော့လွယ်ပါတယ် enemy ကကိုကိုနော်လိုက်ရင်ကိုပြန်ကုနိုင်မယ် self revive ပေါ့နော်ဒီမှာဆိုရင်တွေ့ရတဲ့အချိန်မှာ self aid ဆိုတာလေးနဲ့ enemy ကကိုကိုနော်ရင်ကိုပြန်ကုနိုင်မှာပဲဖြစ်ပါတယ်ဒါပေမဲ့ဒီ self aid ကိုအရင်တော့ save aid တွေလိုပဲတွေ့ရမလားဒါမှမဟုတ်ရင်ပုံတခုအနေနဲ့တွေ့ရမလားဆိုတော့တေချာမသိရသေးပါဘူးဒါအပြင်ကိုဒီ self aid ကို airdrop တွေကနေပဲရမလားဒီအိမ်တွေကနေပဲကောက်နိုင်မလားဆိုတော့တကယ် update ထွက်လာပြီဆိုမှပဲအသေးချာသိနိုင်မှာပါဒါဆိုရင်တော့ဒီ self aid နဲ့ကိုယ့်ရဲ့ teammate တွေကအဝေးကြီးကိုရောက်နေလဲစိတ်ပူစရာမလိုတော့ပါဘူးကိုယ့်ရဲ့ teammate တွေကကိုယ့်ကိုမကူဘဲနဲ့ပြစ်ထားပဲဆိုရင်လဲစိတ်ပူစရာမလိုတော့ဘဲနဲ့ဒီ self aid နဲ့ကိုပြန်ပြီးတော့ကုနိုင်မှာပါကတားတော့နောက်အစ်စ်လာမယ် premium creator မှာပါလာမယ် skin တွေပဲဖြစ်ပါတယ်ဒီမှာဆိုရင် emerald pack ဆန်းနဲ့ emerald pack အုတ်ထုတ်ကိုမက်တစ် outfit တွေပေါ့နော် matte outfit အနေနဲ့တွေ့မြင်ရမှာပဲဖြစ်ပါတယ်နောက်တစ်ခုကတော့ emerald pack UAC car skin ပေါ့နော်ဒီ UAC car skin ကတော့ legendary car skin မှာ emerald pack UAC ပါ premium creator မှာပါလာမယ် emerald pack မှာပြီးရင်တော့ဒီm249 skin လည်းပါလာပါမယ် emerald pack m249 skin ပဲဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့ helmet ပါ level 1 2 3မှာတွေ့မြင်ရမယ့်ပုံစံပဲဖြစ်ပါတယ်ဒါလည်း emerald pack helmet ပါဟုတ်ကဲ့နောက်တစ်ခုကတော့ backpack ပါဒါရော savage totem backpack ပေါ့နော် level 1 2 3မှာတွေ့မြင်ရမယ့်ပုံစံပဲဖြစ်ပါတယ်ဒါရော legendary ပါနောက်တစ်ခုကတော့ black cat hat black cat set နဲ့ black cat hat ပေါ့နော်ဒီဝတ်ဆောင်လဲ legendary of wars on ပါပြီးရင်တော့ m16 skin လဲပါပါမယ်ပြီးရင် royal issue smoke grenade skin လဲပါပါမယ်နောက်တစ်ခုကတော့ spell book ဆိုရဲ onishment ပေါ့နော် torch skin လဲပါပါမယ်ဟုတ်ကဲ့ဒီတစ်ခုကတော့ main creator အကြိုက် begonia witch set ပေါ့နော် enemy ရဲ့အကြိုက်ဆုံး premium creator မှာအကြိုက်ဆုံးဝတ်ဆောင်မှာ
ပြီးရင်တော့ cloud parachute လည်းပါပါမယ်ဒါတော့epic skin နေပေါ့နော် epic skin နေရတော့ကြော်ပြလိုက်ပါမယ်ဒါတော့ uu skin နေဆိုတော့အမေမကြိုက်တော့ပါဘူး uu skin နေပါဟုတ်ကဲ့ဒါတော့နောက်ထပ်အသစ်လာမယ် premium creator မှာပေါ်လို့ရမယ် skin နေပဲဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ epic skin ပါဟုတ်ကဲ့ video လေးကိုအဆုံးထိကြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ချက်မြတ်တယ်ဆိုရင်တော့ video လေးကို like and share လုပ်ပေးကြဖို့မမေ့နဲ့အောင်နော်ဒီ channel လေးကိုခုမှသိရသေးဆိုရင်တော့ channel လေးကို subscribe လုပ်ခဲ့ပေးဖို့တောင်းဆိုပါရနော်ဒါဆိုရင်တော့နောက် video တွေမှာပြန်လည်ဆုံတွေ့ကြမယ် bye bye